ဘာမှပါပဲနဲ့ဒါစက်တပတ်ဟိုထောက်ပံ့မှုတွေပေးခဲ့တာလေအဲမင်္ဂလာပါဆရာကြီးမင်္ဂလာပါကြီးဟုတ်ဒါအခုတစ်ခေါက်လဲဒါကျွန်တော်တို့အဲဒီရက်ထဲမှာနည်းနည်းဘယ်လိုပြောမလဲကျွန်တော်တို့လူမှုကွန်ရက်မှာဒီပြောနေတဲ့အကြောင်းအရာလေးပေါ့နော်ဒီအိန္ဒိယက NUG ပါဝင် KIA နောက်ပြီးလို့ရှိရင် AA ပြီးရင် CIF အဲဒီလိုအဖွဲ့တွေကိုဒါဖိတ်ထားတယ်ပေါ့နော်အဲအဓိကတော့ကျွန်တော်ပြောချင်တာကဒါကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရ NUG ပေါ့နော် NUG ကိုအဖိတ်တဲ့ကိစ္စပေါ့နော်အဲ့ဒါကဒါဖွဲ့စည်းပုံအခြေခံဥပဒေနဲ့ Federal စနစ်အတွက်ဆိုပြီးတော့ဒါနိုဝင်ဘာလလယ်မှာဒါကျင်းပမှာပေါ့နော်အိန္ဒိယနိုင်ငံမှာအဲအဲ့လိုနေတာမှာဒါ NUG ပေါ့နော်ကျွန်တော်ဒီအစိုးရကိုဒီအိန္ဒိယအစိုးရနေပြီးတော့ဖိတ်ခေါ်တယ်ပေါ့နော်အဲ့ဒီအစည်းအဝေးကအိန္ဒိယနိုင်ငံသားရဲ့ဝင်ကြီးကလည်းတက်မှာပြောမှဆိုပြနည်းနည်းကြီးကြီးနည်းနည်းတော်တော်လေးကြီးတဲ့အနေထားလေးပေါ့နော်နောက်တစ်ခုကအဲ့ဒီလိုအစည်းအဝေးကိုကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေကအဲတက်ရောက်နိုင်ခဲ့ကောင်းတယ်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့အတွက်ကကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေရဲ့သဘောထားတွေကျွန်တော်ပြောလို့ရတယ်ကျွန်တော်တို့ကဘယ်လိုသဘောထားရှိတယ်ကျွန်တော်တို့ဘယ်လိုခြေလမ်းမျိုးခြောက်နေရမှာပေါ့နော်အဲ့ဒါကြီးကျွန်တော်ဆန္ဒပြောလို့ရတယ်ပြီးလို့ရင်ကျွန်တော်တို့အခက်အခဲတွေလည်းပြောပြလို့ရတယ်ဘာလို့ဆိုတော့အိန္ဒိယတို့ဘာလို့နေဆက်တွေဆိုကျွန်တော်တို့ဒီရှင်းပြနေတာတစ်ဆင့်ကျွန်တော်ပြည်သူတွေဒါစပေးချောင်းနေရတဲ့အနေအထားတွေရှိတယ်ပေါ့နော်အဲဆိုတော့ဒီလိုအနေအထားမှာကျွန်တော်တို့ဒီ NUG အနေနဲ့လည်းဒါတက်တဲ့နေပေါ့နော်ဒါအဲ့ဒီရှေ့မှာလည်းဒီနေရာဟိုတနေ့ကမှခက်တဲ့ဟိုသတင်းဖတ်ကြည့်လိုက်တော့ခုနကိုရောအိန္ဒိယရဲ့ဩစတြေးလျရဲ့ဂျပန်ရဲ့အမေရိကရဲ့လေးနိုင်ငံနေပြီးမှမြန်မာနိုင်ငံရဲ့အကြံဖတ်မှုတွေကိုစက်တန့်ဖို့ပေါ့နော်တောင်းဆိုတာမျိုးအဲနောက်တစ်ခုကဒီနိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးဖို့ဆိုတောင်းဆိုတာမျိုးလေးဒါအခုမှတောင်းဆိုနေတာမဟုတ်ဘူးကိုတို့ဒီအာဏာသိမ်းမှုဖြစ်စဉ်ကလေးကမှဒါနိုင်ငံတကာနေပြီးတော့တောင်းဆိုမှုတွေလုပ်တယ်အဲဒီတောင်းဆိုမှုတွေကိုစစ်တပ်ကဂရုမစိုက်လို့လေဒါနိုင်ငံရေးအကျဉ်းသားတွေဆိုရင်မလွတ်ပေးတဲ့အပြင်ကျိုးပေးပြီးတတ်နေတာဘယ်နှယောက်တောင်ရှိနေလဲနော်အဲ့ဒါဟုတ်တယ်အဲနောက်တစ်ခုကအဲကိုပြောမယ်ဒီအာဆီယံနိုင်ငံတွေရဲ့နေရမူဝါဒအာဆီယံနိုင်ငံတွေရဲ့မူဝါဒကိုစစ်တပ်ကလိုက်နာမှုမရှိယနေ့ထိပဲလိုက်နာမှုမရှိပဲနဲ့လေကိုတို့ပြည်သူတွေကိုဘုံကျဲတက်ဖြတ်နေတာပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကိုနဲ့တိတဲ့ဦးလေးတယောက်နဲ့စကားပြောဖြစ်တယ်ပေါ့ဟုတ်ဦးလေးရဲ့ကျွန်တော်တို့ဒီမှာတော်လိုင်းကြီးကာလပေါ့နော်၃နှစ်ကျော်လာပြီပေါ့ဒါနိုင်ငံတကာရဲ့ပိတ်ဆို့တယ်ဆိုတာခုနကလိုလင်းစီပိတ်ဆို့တယ်ဆိုတာလေထိထိရောက်ရောက်ဟိုပိတ်ဆို့တာထိထိရောက်ရောက်မရှိခဲ့ဘူးပေါ့နော်အခုလက်ရှိလေဒါညတကောင်ကျော်တွေကိုဘုံကျဲခံနေရတယ်ကျွန်တော်တို့ပြည်သူတွေကဘလောက်ထိဒီနိုင်ငံတကာနေပြောတာဟိုဝမ်းနေတယ်အဲ့လောက်ပဲပြောတာပေါ့เนาะအဲ့ပုံမှာကျွန်တော်တို့ကဘယ်လောက်ထိမျောလုံးလို့ရမလဲပေါ့เนาะကျွန်တော်တို့ပြည်သူတွေကဒီ၃နှစ်တာအတွင်းထဲမှာနိုင်ငံတကာရဲ့ဒါရေးယူပိတ်ဆို့မှုတွေနဲ့ခုနလိုပါဝင်မှုတွေကနေခဲ့တော့လာတယ်ကျွန်တော်တို့ပြည်သူတွေပေးဆက်နေရတာပေါ့เนาะဘယ်လောက်ထိဘယ်လောက်ထိပေးဆက်အောင်မလဲဆိုရဲဥစ္စာကဦးလေးကိုအဲ့လိုပြောလဲဦးလေးတယောက်ကဘာပြောလဲဟာတဲ့ကိုနေဝင်းအောင်လည်းနိုင်ငံတကာခမအခုမှမဟုတ်ဘူးတဲ့ဟိုအရင်တော့ဟစ်တလာတို့ပါတို့ခစ်တည်တယ်မှာဂျူးလူမျိုးကိုတတ်ခဲ့တာ6တန်းလူကိုတန်းနဲ့ရှိပြီးတတ်ခဲ့တာတဲ့ဒါတော့မှဘာဟိုကဖြစ်နိုင်ရဲ့လို့လေတဲ့အခုအဲ့ဆိုရင်ကဲဟစ်တလာကတတ်တယ်ဟစ်တလာဂျူးလူမျိုးပဲတတ်တာပေါ့စစ်တပ်ကကျွန်တော်တို့မြန်မာနိုင်ငံမှာ135မျိုးတော့လူတွေကိုအကုန်လုံးဘုံကျဲတိုက်ခိုက်ပြီးတတ်ဖြတ်နေတာလို့အဲ့ကြတော့နိုင်ငံတကာကိုကြည့်မယ်ဆိုရင်ကြီးလေးကတအားမျှော်လင့်လို့မရအောင်မမျှော်လင့်မဲနဲ့လေအခုကိုတွေတော်လည်းရဲဘော်တွေကကိုဒူးကိုရှင်ပြီးတော့အခုမျိုးပေါင်း80ကျော်အထိတိမ့်လာပြီပေါ့နော်အခုလိုကြမှာတာဒါဘယ်နိုင်ငံမှတောင်းတော့အိန္ဒိယနိုင်ငံရှိတယ်ခုနအိန္ဒိယတို့ဒါတရုတ်တို့ဘာလို့ဆိုရင်ညီလေးကလေပြည်သူ့ဘက်မပါဘဲနဲ့ဒါစစ်တပ်ဘက်ဟိုထောက်ပံ့မှုတွေပေးခဲ့တာလေဟုတ်တယ်မလားဒါဟိုဘလုံးမငင်းလို့မရအောင်ဒါ FTC 2000ကျီလို့ဘာလို့ဆိုတာဒါဆက်20ဟုတ်တယ်မလား YA ဆိုလေဒါအနာသိမှုဖြစ်စဉ်နောက်ပိုင်းမှာ2 C ဟိုအမျိုးမျိုး KAW တို့ A5 ဘုံကျဲလေရင်တို့ဒါကိုဘီဒူတွေကိုဘုံကျက်တိုက်ခိုက်နေဆိုတာသိတာပဲ။ဘာလို့အိန္ဒိယချင်းတွေစစ်တပ်ကိုစပို့ပေးလဲ။ကိုတို့ဘီဒူတွေပေါ်မှာရောဘယ်နိုင်ငံတွေကပေးခဲ့လဲ။ဒါမှရှိပါတယ်ဟိုအမေရိကတို့ဟိုပေးခဲ့တာတွေရှိတယ်ခုနကကနေဒါတို့ဘာတို့ပေါ့တချို့ဟာတွေရှိတယ်။ဒါပေမဲ့အများသောအားဖြင့်ဟိုနိုင်ငံတော်တော်များများမသိချင်အောင်ဆောင်တာများတယ်။သူနိုင်ငံရေးမဟုတ်တဲ့တကြောဒီပြည်တွင်းရောနောက်တစ်ခုကတရုတ်တို့ဘာတို့ကအမေရိကတို့ဘာတို့ပါမယ်ဆိုတရုတ်တို့ဘာတို့ကအပီတွေရေမြန်မာနိုင်ငံရဲ့ပြည်တွင်းကိုဝင်ဆက်နေဝင်မဆွတ်နေတာပြောတာတကယ်တမ်းထဲထဲဝင်ဝင်ဝင်ဆွတ်နေတာလေတရုတ်ပဲဝင်ဆွတ်နေတာအဲ့ဒါကျတော့
ကနိုင်ငံတကာကိုကတိတ်ပြီးရုံကြည်လို့မရအောင်เนาะမျှော်လင့်လို့မရအောင်ကိုတို့ကိုချုံပြီးတော့ကိုတော်လိုင်းကိုဒီထက်ပို့ပြီးတော့စူးစမ်းပြီးတော့ကိုရီပြည်သူအချင်းချင်းပဲနိုင်ငံတကာရောက်နေတဲ့မြန်မာနိုင်ငံပြည်ပွားတွေရထောက်ပံ့မှုပေးပြီးတော့ဒါကိုတို့ဒီပြည်တွင်းနဲ့ကိုတို့ပြည်သူတွေနဲ့စစ်စစ်လုံးလုံးနဲ့ချိတ်ဆက်ပြီးတော့တော်လိုင်းကိုဆက်သွားမှာပဲပေါ့เนาะဒီလေအဲ့ဒီတော့ဆိုလိုချ
ตัวเนี่ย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 เนี
pertama apa yang ada hubar eh siapa yang dulu gue aku so jenol dah energy usang eh dah pdf tapi pin dah iau tapi iau kue di mana tu ada kena lagi ada lagi dah dah jenol tu di tiau dia jual ke kulai iau lah eh iau lah dah kaya itu jenol tu amat jinil eh di kesimpinan ni biasa kain lain dia tuan tuan ni dah terus mungkin bangun lah eh nak aku ada arah kat itu solution le dah jekai bini ni tuan dah makan mana dah jekai bini ni masuk solution dah mula ni bang dah semi jauh mana timi dah bi dah pelawa bangun mana elok di luar ni hari yau deh nak aku solution jenol tak jin makui dah jauh ni lu bawa so tapi siapa mana jauh ni lu nak solution nak kesimpinan ni asal di solution le tapi semua lah ni nak tuan Aduh, ada lomyo ni satu kuri jauh lah. Tapi anjing solusian lah. Cuma biasa solusian. Lepas itu anjing lah oka pilihan itu yang dalam di lepas itu di tengah ni hasil dia. Senggua di tengah ni itu syarat. Senggua senggau di tengah ni. Dan lepas itu bejana tu baru dia lepas itu tak boleh ni hasil dia. No. Soal cuma apa? Bu anjing ni ni tu ada tu ada usaha macam ada pilihan kalau tu ada tu ada dalam itu ada yang saya ni bu ye je. Aini nak malu. Nengah nak agak tu ada. Di pelbagai macam, nampaknya lawan lah ya, tapi apa, no, elok ni thali, jono tu atu iya deh. Nampak tu satu pun baru, hote. Nampak tu atu iya deh, bayar orang siapa orang jono lakukan deh. Kalau so aku jono di taka tuan melayan sinema dah leader, taka tuan bi sinema dah jita kan ni jadi iya, no. Aku lagi bigger deh dah. Ini dah doa tinggal deh dah, mahu suli jita, no. Mahu suli jenguk ni betul deh dah. Pemasa ini ni jenguk deh, no. Adi macam tu je le. Ini iya kat tukan bi dah deh. Kerja ini wujud semua mian ibu. Sekarang dia lakukan yang siapa? Ia dah nampak dah, no? Turuga belu leh so ini ani ni. Sekarang dia tahu mana? Lidah macam leh alu leh. Anak lidah macam anak mending yang siapa cunau tiga lau. Lidah macam leh Tony juga. Tuh aja pinjam bayi leh sayi dia. Ulu tiup dua syarul ulu terang wain amau. Tapi tuh tu lenti ni leh tuh tu bungman li anjing liwa no. Tu kunyit tahu mana yang siapa? Orang cunau tu nak kau tu adui lai tu bahu adui lai so. Nengah nak ada tu ya muda josi bawa udah dah tu ya, pasan bi lah, sekarang si lah bi mula, bi bi ngaruh yang jaya yang me, ngaruh dah baju jisu yang me, minu baju jisu yang me, minu selainnya lu lah, lu pun ada muda ni ya tu ya, tercari pun macam orang leh, anu jin ni ni cina lua, cina lu tu lah yang azuri ya, oh sekarang anu jian ni juga tua mah, oh cina tu lah yang azuri pesilan lah ni deh. Tak anjing jizi ada sentuh arah pada itu, aku lagi dah tua biar tuis sama usama tak tergerak tua tenis soal itu, dah ceno ajan biu jenis, paham tama le ceno ruh tahu, dah ceno terus ati sih naik mah, no, jadi ada mengaruh dah lijang tak kayi dah, ceno ruh sepiwa mah, tapi ruh lelo, baru lijang tak kayi dah piwa, ceno ruh ye ati di buah ini, no yudua lah, elo di lijang tak kayi muzam piwa maya me, aye ceno ruh di lagi pihak le, dah kebiri ceno biar jia me. Anga beri sih me, si beri me, si beri me. Beli jen lagi dah anak dayu ada pesan sih me. Adi beri kong long nama, cina ubah tuar tu ialah so anak dayu yang nafsu tu, si beri cima sama. Adi yang ikhlas muka kong long cina udih, cina kubis tu line dong line cina ubah ni mana yang awen aku. Ami orang sanju ji letha masuk, dah thale bo first way next second way. Tiap orang tu tu ne. Atau wira jauh, jangan orang ramah kubi di kubi alih, macam ni macam ni ni pun dia ni dah mewono. Ada siapa yang kamu lihat? Lepas itu anak dayu yang dia kamu lihat. Ini nasi dia jangan orang tua cili. Di angkabi solusian leh Tony juga. Jangan orang di san di dia malah kubi yang ah san tuan dia nengah ha san hutan si biu esan ni ada. Tony juga dah jangan orang jangan biar biar si gua yesus si umilo. Ini malah si dong tan si biu
လူတလောက်မရတဲ့အနေအထားမျိုးတွေ့ရတာအငတ်ပေးပေါ့နော်လက်ရှိရေးပေးဆိုလဲထုံနေတူပဲဒီအာနာယူတွေရဲ့ကျူတင်ပြင်ဆင်မှုအားနည်းမှုတွေနောက်တစ်ခုကကြတော့ဒီတချို့တွေတုံးသက်ထားသလိုစေဖောက်ချတဲ့ကိစ္စတွေဒါတွေနောက်ဆက်တယ်မှာပြည်သူတွေဒါဘေးစပေးဒီဒုက္ခတွေကြုံတွေ့ရတယ်အဲ့တော့ကျွန်တော်တို့အရင်ပြန်ဆက်လိုက်လို့ရှင်အာနာယူတွေပေါ့နော်အာနာယူတွေအကြောင်းပေါ့အဲ့တော့တရင်အကြောင်းတွေအခုမှသ
ဆက်တယ်မှာလားနှစ်ဆယ်ချောင်းနေမှာအဲဘုံကျဲတော့ဘာဖြစ်လဲဆိုတော့ပြည်သူစတုံးဆုံးသွားတယ်ဒီနှစ်ဆယ်ကျော်ကတန်ရသွားတယ်ဒါစစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုကတော့ခုနကချင်းမာလက်ကိုပြောခဲ့တယ်နိုင်ငံတကာဝီယူမဆိုင်တော့ဒါပေါ်ပေါ်တင်တင်ဘုံကျဲနေရပါတော့အဲ့ဒီမှာမှတန်တွဲကိုကျဲသွားတာဆိုဒါတန်တွဲနဲ့နှိစက်စုံကကိုတို့မကွေးဒီတဲ့စကန်ဌာနချုပ်ရဲ့နောက်တစ်
ว่าบอกมีมาในเงี้ยมีเอาพัดดูบาร์ว่ารอกรุชันเดย์ดีจังแต่ติดเลยเดสกันเดย์ตาดาวดีเดสกันเจ็บอยู่บอกมีมาในเงี้ยน่าไปของเราตัวตรงมีมีฮะแต่มาคุยเย่เราทุกคนปฏิเสธเพียบเพียบผมยาเลยวะเราทุกคนมีมาในเงี้ยสิบสิบตองวีเอ้กูรู้เนบีรอยตัวตรงมีมีฮะเราถ้าลอยกูจะบีบเจรารีวะเนาะเอริมามาคุณอ่ะกูรู้กูน่าเชื่อกูรู้ที่ตัวไหนเย่บริเนเนเด ที่ตัวลายยี่บ่เนาะตัวลายยี่ยี่จิ้มพิเศษในเนี่ยบริเนสโซตัวใหญ่ใหญ่แค่ไหนสิไหมเอริมามาคุณว่าที่สุดท้ายอันนี้จะแบบแบบเพิ่มเลยส่วนดีกว่าน่าคุณว่าตัวลายยี่บริยามาแค่ไหนเนาะมาแต่เลนส์ที่เท่าไหร่แรงจะมีอยู่หรือเปล่าอู้มาคุณน่ารู้มาคุยเรื่องสวยคุณเลนส์เปียปูเลยมีอะไรต่อเพียงเราคุณมันแต่เบียกันบ่มาคุยเรื่องสแกนธนาจะกลับมาแต่เบียกันเลนส์ยู ต้องมีอาสมไปบ่เนาะแต่ถ้าอู้รู้บาร์ว่าเราตะขาดเลยที่ตีตะวะมีอาสมต้องน่าเราแต่ถ้าอู้ก็เราตีตะวะต้องน่ามีอะไรโอ้ตะขาดเลยที่ตะเลพี่ดูบ่ยังก็ที่โอ้ไม่ยาวตัวว่าพี่ดูเสียงเจ้าจ่ามุชีเดสวยกรมมาคุยไปกันอยู่นิสัยอะแต่ถ้าอู้ก็เลยชูต้องน่าชีเดบ่แต่คุณเอาไปมาเราคุณอะกูแล้วเจ้าหนี้บาร์ที่ถ้าคุณกูเทนอดีเดือนสี่เนี่ยเป็นตลอดเช่นเดียแต่ถ้าอู้รู้ถ้าประมาณเดียวเรา ฉีดนั้นเจ้าหน้าที่ว่าแต่ผมย่าเลยวะเนาะเอริมามาคุณอารมณ์มันได้ช่วยใจเยอะตัวว่ารู้ได้รีสอร์ทแล้วก็ว่าเดินซิงกูยังเสียมาเปียบวะเนาะสองจีบีวะที่แกน่ารีบารีมาส่วนเลยกูรู้ตัวเลยเยอะบริเนี่ยแต่ต้องเปลี่ยนกูได้ใครเต้นเนี่ยรู้กูนี่เนี่ยมีเนี่ยบอกเลยโอเควะแต่กูเปลี่ยนตัวส่วนเลยฉีดแต่จำนวนเนี่ยเสียเนื้ออย่างมั้งเนาะแล้วฉีดที่อันยูจีกูแต่อันนี้อ่ะพิการเนี่ยพิเศษเป่าเว้นสักกะใจลีจังได้ใครมึงเน
ဲ့ကျေးဇူးအများကြီးတင်ပါတယ်ဗျာ